Batman ရဲ့ No Killing Rule လူမသက်ရဘူးဆိုတဲ့စီမင်းကို Absolute Batman စောက်ချမ်းကြီးကလုံးဝဂရုမစိုက်ပါဘူးဒီအပိုင်းမှာတော့ Batman ကစတိုက်ကြီး Absolute Bane နဲ့ထိုးခွင်းနေတဲ့ဇလန်းကနေခိတနာလာတယ်အတိတ်မှာ Bruce တယောက် American မဘာသာဂိုင်း KKK အဖွဲ့ကိုဖြိုခွင်းဖျက်ဆီးခဲ့တဲ့အကြောင်း Batmobile အကြီးကြီးကိုဘယ်လိုရခဲ့တယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးလိုက်ပါတယ်ပထမအဆုံးစာမျက်နှာမှာငငယ်ရွယ်ရွယ် Bruce ဒီသတင်းစာမှာမြင်နေရတဲ့မကောင်းမှုဒုစရိုက်မှုတွေအကြောင်းနဲ့ပတ်သက်ပြီးသူ့ရဲ့အဖေကိုဘာကြောင့်လူတွေကဒီလိုတွေလုပ်ကြတာလဲဘယ်လိုတားဆီးရမလဲဆိုပြီးတော့မေးမြန်းနေခြင်းနဲ့စာထားပါတယ်ဘိုးတော့ Thomas Wayne ကအဖေမသိပါဘူးတားရဲ့အဖေကဒီအတိုင်းတာမန်လူတစ်ယောက်ပဲကဘာကြီးကိုဘယ်လိုလုပ်ပြီးတော့ပြောင်းလဲပြင်နိုင်ပါလဲဒါပေမဲ့ငါသိတာကငါကျွမ်းကျင်တာကစာသင်ပေးခြင်းဖြစ်တဲ့ငါရဲ့ចောင်းသားတိုင်းအတွက်ဘဝမှာလမ်းမမားစေဖို့အတွက်သင်ပြပေးရဲ့ငါရဲ့ចောင်းသားတွေကဘဝမှာဒီလိုအမားတွေဘယ်တော့မှမလုံးမိစေဖို့အတွက်သင်ပြပေးရဲ့ပြီးတော့ Bruce ကိုခေါင်းလန်းပုတ်လိုက်ရင်မင်းကဘာလုပ်မှလဲငါသားလေးမင်းကြီးလာရင်ကဘာလုပ်မှလဲဆိုတဲ့မိကွန်းနဲ့အတူလက်ရှိကာလမှာ Bruce က Batman ဖြစ်နေပြီးဒုစရိုက်ခိုင်းတစ်ခုလုံးကို Flame Thrower မီးတနက်ကြီးနဲ့ပစ်ပြီးမီးရှို့ဖျက်ဆီးထားတယ်ဆိုတာကိုမြင်လိုက်ရပါတယ်။စောက်ရမ်းမိုက်ပါတယ်။တကယ်တော့ဒါတွေအားလုံးဘာမှဖြစ်မလာခင်မှာ Bruce ဒီ Slaughter Swamp City ဆိုတဲ့မြို့ကို Tracker တစ်စီးနဲ့ဖြတ်မောင်းသွားတော့မြေပြန့်ကွက်လက်တစ်ခုမှာလူတွေအများကြီးအိုးအိမ်မဲနေပြီးတဲထိုးနေကြတယ်ဆိုတာကိုသူ့ကိုလမ်းပြီးတော့ကြည့်နေကြတာကိုတွေ့လိုက်ရတယ်။ကိုလန်းကိုဆက်မောင်းလာပြီး Bruce ကခမိုင်းမိုင်းမုတ်စိတ်အရှိတွေနဲ့လူတစ်ယောက်ရဲ့အရှိမှာကားကိုထိုးရလိုက်တယ်။စောင့်နေရရင်တောင်းပန်ပါတယ်။ Gotham မြို့ကနေပြီးတော့ဒီကိုအဝေးကြီးမောင်းလာရတယ်ဆိုပြီးတော့ပြောလိုက်တယ်။ကဲလာမြို့သားလေးမင်းလိုချင်တဲ့ပစ္စည်းတွေကအစင်တင်ပဲလို့ဆိုရင်လည်းဘိုးတော်ဟာ Bruce ကိုမောင်ခိုလက်နက်တွေတိုက်ခိုက်ရေးပစ္စည်းတွေကိုပြသလိုက်ပါတယ်။ Bruce ကဒါတွေကိုကြည့်ပြီးနန်းလီတော့အသက်မသေးစေနိုင်ဘူးမလားဆိုပြီးတော့မေးလိုက်တော့ဘိုးတော်က Leslie တော့သေတော့သေစေလိမ့်မယ်အရန်ကြီးမသေးစေဘူးဆိုပြီးတော့ပြန်ဖြေတယ်။ Bruce က fine ရတယ်လေကြိုက်တယ်ယူမယ်ဆိုပြီးတော့ပြောပြီးပစ္စည်းတွေကိုကားပေါ်တင်ဖို့အတွက်ပြင်ဆင်လိုက်ပါတယ်။ဆက်ပြီး Bruce ကသူလမ်းမှာတွေ့လာခဲ့တဲ့အင်ဂျီမဲတွေအကြောင်းကိုမေးတယ်။မုတ်စိတ်စကားအရာဆိုရင်ဆောက်လုပ်ရေးကုမ္ပဏီကြီးတွေကရောက်လာတဲ့ပတ်စံတွေပေးမယ်အလုပ်တွေပေးမယ်ဆိုပြီးတော့လူတွေအများကြီးကိုတွေ့ကြရနေရကနေပြီးတော့ခေါ်လာတယ်။တကယ်တမ်းအလုံးမဖြစ်တော့တဲ့အခါမှာအားလုံးကိုထားခဲ့ပြီးတော့ဒီလူတွေကိုပါထားခဲ့ပြီးတော့ပျောက်သွားကြတော့တာပဲဆိုပြီးရှင်းပြလိုက်ပါတယ်။ဒီလိုစကားတွေပြောနေတော့အဝေးနေရာတစ်ခုမှာအနိုင်ကျင့်ခံနေရတဲ့အတန်ဒုစရိုက်ဓမားတွေရဲ့ချင်းချောက်တဲ့အတန်တွေကိုကြားလိုက်ရတယ်။မုတ်စိတ်ကထားလိုက်ငါသားဝင်မပါနဲ့ဆိုပြီးတော့တတိပေးလိုက်ပေမဲ့ Bruce ကမနေနိုင်ဘူး။အတန်ကြားရလမ်းကြားစီကိုဝင်ကြည့်လိုက်တော့ဝက်မျက်နှာဖုံးတွေဝတ်ထားကြတဲ့လူတစုဒီအကြောင်းမဲ့မိန်းမတစ်ယောက်နဲ့ကလေးတစ်ယောက်ကိုအနိုင်ကျင့်ရိုက်နှက်နေတယ်ဆိုတာကိုမြင်လိုက်ရတယ်။ Bruce ကသူ့ရဲ့လက်တီးလုံးကြီးနဲ့ဝက်တကောင်ရဲ့မျက်နှာကိုနစ်ဝင်သွားအောင်ထိုးပစ်လိုက်တယ်။အန်ဆက်ပြီးတော့ထိုးအောင်ဖို့ချအောင်ဖို့လုပ်တဲ့အခါမှာအခုနမုတ်စိတ်ဘိုးတော်ကအနောက်ကနေရောက်လာပြီးခေါင်းကိုကွာကြီးနဲ့ဖျက်ရိုက်ပစ်လိုက်တယ်။ Bruce ကိုအဲ့ဒီနေရာမှာပဲလဲကျသွားစေပါတယ်။ဒီအချိန်လမ်းကြားကိုဒုစရိုက်အဖွဲ့ရဲ့ခေါင်းဆောင်လိုယူဆရတဲ့ body အကြီးကြီးနဲ့ DJ ဆိုတဲ့ကောင်ကဝင်ရောက်လာတယ်။ဘာတွေဖြစ်နေကြလဲဆိုတာကိုမျက်လုံးနဲ့ကြည့်ပြီးတော့မေးလိုက်တဲ့အချိန်မုတ်စိတ်ကမြို့သားလေးမြို့ကလာပြီးတော့ဝင်ရှုပ်တာလို့ဖြေလိုက်တယ်။ DJ ကဟုတ်လားငါကမြို့သားတွေဆိုကြိုက်တာပို့လို့ပြောရင် Bruce ကိုဖြတ်ကန်ပစ်လိုက်တယ်။ဝက်မျက်နှာဖုံးတဲ့ကောင်တွေကလည်းဝိုင်းအောင်စွန့်ကြည့်လောင်ပါတော့တယ်။ဒီအချိန်ရုတ်တရက် Father Peter ဆိုတဲ့ဖုံးတော်ကြီးကခြေထောက်တွေချားတဲ့ကိုဖြတ်ဝင်လာတယ်မလုပ်ကြပါနဲ့တော်ကြပါတော့ဆိုပြီးတော့တားတဲ့အခါမှာလူစိုးတွေကလည်း Bruce ကိုချိန်မောင်းပြီးပို့ပြီးအရေးကြီးတာလှုပ်เสียရှိတယ်လို့ဆိုရင်စိုက်ကယ်တွေနဲ့ထွက်သွားကြပါတယ်။ Bruce ကတတိယလာတော့သူဒီ Father Peters ရဲ့အိမ်မှာရောက်နေတာဖြစ်ကြောင်းသိလိုက်ရတယ်။ဖုန်ကြီးကစိတ်တော့မရှိပါနဲ့ဆေးရုံဆိုရင်နောက်တနာရီလောက်မောင်းရအောင်မှာဖြစ်တဲ့အတွက်သူ့ရဲ့အိမ်မှာပဲအဆင်ပြေလို့ကုသပေးထားတာဖြစ်ကြောင်းကိုရှင်းပြလာတယ်။ Bruce ကထားထိုင်လိုက်တော့ဘေးနားမှာရှိနေတဲ့ပုံတစ်ခုကိုစိတ်ဝင်စားကြည့်မိတယ်။ပုံမှာ Father Peters နဲ့အခြားလူတစုဟာငြိမ်းချမ်းရေးအတွက်တနတ်တွေအရှိမဆန္ဒပြနေကြတဲ့ပုံဖြစ်ပါတယ်။ Bad ပို့ပြီးတော့အရေးကြီးတဲ့အခုနဒုစရိုက်သမားတွေအကြောင်းနဲ့သူတို့လုံးမယ်ဆိုပြီးတော့ပြောသွားတာကဘာအကြောင်းလဲဆိုပြီးမေးမြန်းကြည့်တဲ့အခါဖုန်ကြီးစကားအရလွန်ခဲ့တဲ့6လလောက်တုန်းကအပြင်လူမိုက်တယောက်ကရောက်လာပြီးမြို့တွေကကောင်လေးတွေရဲ့နှလုံးသားတွေကိုမဲနှက်စေခဲ့တယ်။မကောင်းတဲ့အရာတွေလုပ်ဖို့အတွက်သင်ပြပေးခဲ့တယ်။အခုသူတို့သွားလောက်ကြမယ်ဆိုတာကလည်းအခုနတဲထိုးပြီးတော့နေကြတဲ့လူတွေကိုမောင်းထုတ်ပစ်ဖို့ရိုက်နှက်တပ်ဖြတ်ပစ်ဖို့ဖြစ်တယ်ဆိုတာကိုကြားလိုက်ရတဲ့အခါ Bruce ကချက်ချင်းထားထိုင်လိုက်တယ်။တားဆီးဖို့အတွက်ကားရှိရာစီကိုထွက်လာလိုက်ပါတယ်။ဘယ်သူလာခဲ့တဲ့ truck ကားဒီအခုနလူစိုးတွေမီးရှို့ဖျက်ဆီးခဲ့ခြင်းကြောင့်လုံးဝကိုပျက်စီးနေခဲ့ပြီး Bruce ကဖုန်းကြီးကိုကြော်ပေးရင် Father ကြီးတချို့ကိစ္စတွေမှာငြိမ်းချမ်းရေးကအလုံးမဖြစ်ဘူးပါဇက်နဲ့ပြောလို့လည်းမပြီးဘူးလို့ဆိုရင်လူစိုးတွေရှိရာစီကိုထွက်လာခဲ့ပါတယ်။တစ်ဖက်မှာတော့လူမိုက်တွေရှိရာနေရာစီကိုနေခံရဲတွေကဥစွာရောက်ပြီးနေပြီးရဲတယောက်က DJ ဆိုတဲ့ခေါင်းဆောင်ကိုလမ်းခေါ်လိုက်ပြီးမင်းကိုအခုလိုတွေပေးလို့မရဘူးဆိုတာသိတယ်မလားလို့ပြောပြလိုက်တယ်။ပြီးတော့ရဲတွေကိုယ်တိုင်က DJ ရဲ့အနားကိုရောက်လာပြီးဟဟပပတ်ရှိတယ်မျက်နှာဖုံးတွေကိုကောက်ဆွတ်လိုက်ပြီးတော့တဲထိုးထားတဲ့လူတွေစီကိုရိုက်နှက်တပ်ဖြတ်ဖို့အတွက်ထွက်လာကြပါတယ်။အချိန်မဆွဲဘူးလူစိုးတွေဒီရှိနေသမျှလူတွေအကုန်လုံးကိုတန်စုကြိုးတွေပတ်ထားတဲ့ဒုံနဲ့ရိုက်နှက်ပြင်နေတယ်။ငါတို့ကမှအစစ်အမှန်ပဲငါတို့ကမှပါဝါပဲ white power ကွာဆိုပြီးတော့အော်လို့မဆုံးနိုင်ခင်မှာအယိုးကျိုးတန်တစ်ခုကကျဲလောင်စွာထွက်လာတယ်။ဒီကောင်ရဲ့လက်ကို Batman က
ကထက်ဝက်ကျိုးအောင်ချိုးပစ်လိုက်ခြင်းဖြစ်ပါတယ်ဘတ်မန်ကမရက်သေးဘူးထိုင်ကျသွားတဲ့လူဆိုရဲ့မျက်နှာကိုသူ့ရဲ့ဖက်နှက်ကြီးနဲ့ဖြတ်ကန်ပစ်လိုက်တယ်ရဲတွေကသူ့ကိုပစ်ဖို့အတွက်ကြိုးစားတော့ချုပ်ထားဖို့အတွက်ကြိုးစားတော့ဘတ်မန်ကမြေကြီးပေါ်မှာရဲရဲ့ခေါင်းကြီးကိုကျိုးကျေသွားတဲ့အထိ WWE တွေကအကွက်နဲ့စောင့်ချပစ်လိုက်ပါတယ်ဒါတွေကိုမြင်တော့ဘိုးတော်မုတ်စိတ်ကကလေးတစ်ယောက်ကိုဆွဲချုပ်လိုက်ပြီးတနက်နဲ့ပြစ်မာတော့လို့ပြောရင်းနဲ့ဘတ်မန်ကိုချိန်ချောက်တယ်ဘတ်မန်ကအများကြီးမစင်စားဘူးဘတ်ရန်နေနဲ့မုတ်စိတ်ရဲ့မျက်လုံးတွေအပြင်နှစ်ဖူးကိုပါပိတ်ပေါက်ပစ်လိုက်တယ်ဒီလောက်နဲ့သူကမရက်သေးဘူးမဝသေးဘူးအဲ့ဒီဓာတ်တွေစိုက်ဝင်သွားအောင်ခေါင်းကိုဒူးကြီးနဲ့ဖြတ်ဆောင်ပစ်လိုက်ပါတယ်ဘိုးတော့ရစရာတော့မရှိတော့ပါဘူးဆက်ပြီးလူစိုးကောင်းဆောင် DJ ကဘတ်မန်ကိုဘေးမှရှိတဲ့တနက်ယူပြီးတော့ပြစ်ဖို့အတွက်ကြိုးစားသေးတယ်ဘတ်မန်ကပေးပြီးတော့မှပြစ်လိုက်သေးတယ်ကြီးစံကိုခေါင်းလေးလှုပ်ပြီးတော့ရှောင်ပြလိုက်တယ်အပြီးမှမျက်နှာကိုသူ့ရဲ့လက်သီးအကြီးကြီးနဲ့ထိုးနှက်ပစ်လိုက်တယ်ပြီးတော့မရက်သေးဘူးဘုံဘုံဘုံဆိုတဲ့အတန်တွေထွက်တဲ့အထိတေအောင်အထိကိုအကြိမ်ကြိမ်ထိုးနှက်နေတော့အခုနသူ့ကိုကယ်တင်ပေးခဲ့တဲ့ဖုန်ကြီးကဝင်လာပြီးတော့ကာပြီးတော့တာစီပေးခဲ့တယ်မလောက်ပါနဲ့ဒါဒီနီလန်းအမှန်မဟုတ်ဘူးဘာကူမှပြင်ဆင်စီမှာမဟုတ်ဘူးဆိုပြီးတော့ပြောတော့ဘတ်မန်က this is my way ငါကတော့ဒီနီလန်းပဲသုံးတယ်ဒါကငါရဲ့နီလန်းပဲဆိုပြီးတော့ all hit ပြောပြလိုက်ပါတယ်တစ်ဖက်မှာတော့ဒီဖြစ်ရက်ဆိုးကြီးတွေကိုမြင်လိုက်ရတဲ့လူဆိုးအချို့ကစိုက်ကယ်တွေနဲ့သူတို့နားခိုရာနေရာစီကိုပြန်ပြေးလာကြတယ်အကောင်ကြီးတစ်ကောင် DJ ကိုမိသွားပြီးဟေ့တနက်တွေဘုံတွေကိုအသင်းပြင်ထားဖို့အတွက်အော်ပြောလိုက်ပါတယ်ဘတ်သူတို့မသိလိုက်တာကသူတို့လွတ်လာခဲ့တယ်ဆိုတာဒီဘတ်မန်လွတ်ပေးလိုက်တဲ့အတွက်ဖြစ်နေတယ်သူတို့နားခိုရာနေရာကိုဘတ်မန်ကသိချင်တဲ့အတွက်ပဲတို့ပေမဲ့ဘတ်မန်ကအနောက်ကလိုက်ဖို့အတွက်ကားမရှိတဲ့အခါမုတ်ဆက်ရဲ့ခါမှာချိတ်ထားတဲ့ကားတော်တွေတစ်ခုကိုကောက်ယူပြစ်လိုက်တဲ့ဘတ်မန်ကမော်ကြည့်လိုက်တဲ့အချိန်မှာဘူဒိုဇာကားအကြီးကြီး Absolute Batman လက်ရှိအသုံးပြုနေတဲ့ Crane ကားကြီးကိုဒီကနေပြီးတော့ရရှိသွားခြင်းဖြစ်ကြောင်းကိုမြင်လိုက်ရပါတယ်လူဆိုးအဖွဲ့တွေက shotgun တွေဒုတ်တွေကိုစီယူပြီးတော့သူတို့နားခိုရာနေရာမှာစုဝေးအဖြေရှာနေကြတယ်ဒါပေမဲ့တိတ်မကြလိုက်ဘူးလူဆိုးတစ်ယောက်ကပြတင်းပေါက်အပြင်ကိုလှမ်းကြည့်လိုက်တဲ့အခါထိတ်လန့်တုန်လှုပ်သွားတယ်ပြေးတော့လို့အော်ဟစ်ပြီးတော့နောက်ဆုတ်သွားတယ် It's Batman ဘတ်မန်ကကားကြီးကိုအရှိန်နဲ့မောင်းနှင်လာပြီးလူဆိုးတွေရဲ့တိုက်ကြီးတစ်ခုလုံးကိုပြိုလဲသွားအောင်ဖြတ်တိုက်ပစ်လိုက်ပါတယ်ဒီလောက်နဲ့မရက်သေးဘူးသူကကားတကားကိုခြေထောက်နဲ့စောက်ကန်ဖွင့်ပြီးတော့ထွက်လာတယ်ကြံနေသေးတဲ့လူဆိုးတွေကတနက်တွေတိုင်းပစ်ကြတော့ဘတ်မန်ကအကုန်လုံးကိုသူ့ရဲ့ပစိန်ကြီးနဲ့လွှဲရိုက်ခုတ်ချပစ်လိုက်တယ်နောက်ဆုံးတစ်ကောင်မှဆိုရင်ကြည်တော်မှမကြမ်းတော့ဘူးဒီကောင်ကကြောက်လန့်တကြားအော်ဟစ်နေပြီးတော့မလုပ်ပါနဲ့ငါတို့လည်းလူသားတွေပါလို့ပြောရင်းနဲ့တောင်းပန်ရှာတယ်ဘတ်မန်က no မင်းတို့ကလူတွေမဟုတ်ဘူးပိုးဟတ်တွေလို့ပြောပြီးတော့သူယူလာတဲ့ flame thrower မီးပြစ်တနက်ကြီးနဲ့အကုန်လုံးကိုမီးလောင်တိုက်တွင်းပစ်လိုက်ပါတယ် fucking hell ဒီဘဲကိုတယောက်ထိန်းဖို့အတွက်လိုအပ်နေပါပြီဘတ်မန်ဒီတိုက်ကြီးတစ်ခုလုံးကိုမီးရှို့ပြီးတဲ့အခါအခင်းဖြစ်ရာနေရာစီကို Father Peters ကဆေးအိတ်တစ်ခုလွှဲပြီးတော့ရောက်လာပြန်တယ်အနာတရားဖြစ်နေတဲ့လူဆိုးတွေကိုရသလောက်လိုက်ပြီးတော့ကူတာပေးနေပါတယ်ဘတ်မန်ကဒါကိုမြင်တော့ why ဘာလို့အခုလိုတွေလုံနေတာလဲဆိုပြီးမေးမြန်းတော့ဖုန်ကြီးဒီမင်းခုနပြောတယ်လို့ပဲမင်းမလည်းမင်းနီလန်းရှိတယ်လို့ဒါကလည်းငါရှင်တန်နဲ့ငါရဲ့နီလန်းပဲဆိုပြီးတော့ပြောပြလိုက်တော့ဘတ်မန်လည်းကြော်ခိုင်းထွက်လာခဲ့တယ်အပြန်လမ်းမှာကားကြီးကိုမောင်းရင်သူ့ရဲ့ငယ်ဘဝအဖေနဲ့စကားပြောခဲ့ခြင်းကိုပြန်အမတ်ရသွားပါတယ် Bruce Lee ကတာကြီးလာရင်အဖေလိုဖြစ်ချင်တာပေါ့ဆိုပြီးတော့ပြောတဲ့အခါဘူတော့ကသူ့ရဲ့ငယ်ဘဝပုံတစ်ခုကိုပြသလာတယ်အဲ့ဒီပုံဟာအခုန Bruce ဖုန်ကြီးစီမှာတွေ့ခဲ့ရတဲ့ပုံပဲကောင်းကောင်းတော့မမှတ်မိပါဘူးကွာဒါပေမဲ့ရသလောက်တော့သူဒီကောင်းတာတွေလုပ်ခဲ့တယ်ဆိုပြီးတော့ Thomas Wayne ကရှင်းပြတယ် But Bruce Lee ကိုငုတ်ကြည့်ရင်မင်းကငါယုံကြည်တယ်ငါသားလေးမင်းဟာအရာရာအတွက်ခွန်အားနဲ့စိတ်သက်ရှိတယ်ဆိုတာကိုယုံကြည်ရဲ့မင်းကြီးလာရင်ဘာပဲလုပ်လို့အဖေကအမြဲဂုဏ်ယူနေမှာပဲလို့ပြောတဲ့စကားတွေကိုပြန်ကြားရအောင်ရင် Bruce Lee လက်ရှိအချိန်မှာသူ့ရဲ့လက်မှာပေးနေတဲ့သွေးတွေကိုငုတ်ကြည့်မိရဲ့သူ့ရဲ့အဖေကျောင်းဆရာကိုစိတ်ပြက်စေမိပြီးသူတစ်ချိန်ကသူ့ရဲ့အဖေကိုမင်းမြန်ခဲ့တဲ့ရိုင်းနှက်မှုတွေကိုသူအခုကိုယ်တိုင်လုံနေမိပြီဆိုပြီးတော့တွေးမိရင်ကားကြီးရဲ့အရှိန်မှာပြိုလဲနေတယ်ဆိုတာကိုပြပြီး comic ကိုအဆုံးသတ်သွားခဲ့ပါတယ် It is amazing guys action sequence တွေထိုးနှက်မှုတွေနဲ့ပြည့်နေတဲ့အပိုင်လို့ပြောရင်လည်းမမှားပါဘူးအားလုံးလည်းကြိုက်ကြလိမ့်မယ်လို့ထင်ပါတယ်ဗီဒီယိုကိုဒီအချိန်ထိကြည့်ပေးနေကြသူအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်နောက်ဗီဒီယိုတွေမှာပဲတွေ့ကြရအောင်